Hello အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Vision Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ12ရက်မနက်ပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီရတယ်မခံနိုင်ကြတော့ဟမ်မခံနိုင်ကြတော့ဟာလေနေရတော့ခံနိုင်ပါတော့ဟာတို့ကတော့ပြည်သူတွေအထိတော့မခံနိုင်ဘူးနေရတော့ဟာတစ်ဒက်လုံးခံနိုင်တာပေါ့ဟာမိုးကဆက်လက်ရာသွန်းနေပါတယ်အခုအချိန်နေတိုင်းဆိုရေထက်လွတ်နိုင်ပါတယ်တော့ကပေးတယ်လို့မထင်ပါနဲ့ကြိုတင်ပြင်ဆင်နိုင်အောင်အတိပေးခြင်းဖြစ်တယ်လို့သူကဆိုပါလေ2-3 ပြူပါကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေနဲ့အတူတူပူးပေါင်းဖို့လည်းဖိတ်ခေါ်ပါတယ်တူဘူးဆိုတာကိုခွဲခြားသိပါအဲ့တော့အေယာဝတီဒီငိမ့်ချမ်းတာလားအေယာဝတီကငိမ့်နေရတာခေါင်းငုံနေလို့ငိမ့်ခံနေတာကိုငိမ့်ချမ်းတယ်လို့ပြောရင်လုံးဝမှားပါလေလူတွေလည်းပဲခြေတန်းစစ်နေပြန်အရောက်မှာတနပြောင်းနေပြန်လှဲ့ဖို့ခင်ဗျားတို့တွေကိုအတင်းနောက်ကတနက်ထောက်ပြီးစစ်တိုက်ခိုင်းဖို့ခိုင်းစီမဲ့ဖက်စစ်အာဏာရှင်တွေကိုပြန်လဲတုတ်တင်တက်ဖြတ်ပြီးတော့လွတ်မြောက်နေမြေတော်လိုင်းကြီးဘက်ကိုကူးပြောင်းဖို့ဒါမကြိုးစားနိုင်ရင်ခင်ဗျားတို့အသက်ဆက်ရှင်ခွင့်တွေရုပ်သိမ်းခံရလိမ့်မယ်အနေထားရောက်လာမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ကျွန်တော်တို့မနေ့ကညပိုင်းမှာပေါ့နော် breaking news ဆိုပြီးတက်လာတဲ့သတင်းလေးတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်အဲ့ဒါကတော့ wandering နဲ့စမုံစေကျိုးသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဆယ်အောက်ကရွာလေးအရေးပေါ်ပြောင်းရွှေ့ချဖို့ဒေသအုပ်ချုပ်ရေးအဖွဲ့က mic နဲ့ light on နေတယ်လို့မင်းညကပါနော် breaking news ဆိုပြီးတက်လာတာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကလည်းရေဘေးနဲ့ပတ်သက်တဲ့သတင်းလေးဖြစ်ပါတယ်မဲခေါင်မြစ်စိုးရင်ရေမတ်ကျော်လွန်ပြီးရေကြီးရေရှမ်းတော့မယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မဲခေါင်မြစ်ကလည်းတော်တော်ကြီးကိုရေစိုးရင်ရေမတ်ကိုရောက်နေဖြစ်ပါတယ်အဲ့တော့ရေကြီးရေရှမ်းမဲ့အခြေအနေလေးရှိတယ်ပေါ့နော်အဲ့တော့အဲ့ဘေးနားမှာရှိတဲ့ရွာတွေပေါ့နော်သတိထားဖို့ဖြစ်ပါတယ်နောက်တစ်ပုတ်ကလည်းမိုးများလို့တဲ့ပျော်ပွဲရမဲတင်းကြောက်စင်နေမြစ်သားနေတဲ့ရေကြီးနှမြုပ်နေဆယ်ရေလွတ်မြည်ရတဲ့လန်းသရာချိုလည်းပျက်စီးသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့တော်တော်လေးကိုနေရာနဲ့မှာရေကြီးတာဖြစ်နေတာဖြစ်ပါတယ်မနေ့ကဆိုရင်နေပြည်တော်မှာဆိုရင်လည်းတော်တော်လေးကိုရေကြီးနေတဲ့ဟာတွေတွေ့ရတယ်ပေါ့နော်အဲ့တော့ရေနဲ့ပတ်သက်တဲ့ရေဘေးအန္တရာယ်တွေပေါ့နော်အားလုံးပဲဒီရက်ပိုင်းတွင်းမှာသတိချာလေးနားဆွင့်ပြီးတော့ပြင်ဆင်ထားဖို့လိုပါတယ်နော်ရခိုင်မှာပေါ့နော်စစ်ကောင်စီကဘုံးတွေကျဲလိုက်လို့ပေါ့နော်ဒီစစ်ကောင်စီစစ်တုံးပန်းတွေရဲ့နေရာကိုကျဲပြီးလို့စစ်ကောင်စီတပ်သား900လောက်ဒီအမျိုးစားဖြစ်သွားတဲ့ဆိုတဲ့အားလုံးသိပြီးသားပေါ့နော်အဲ့ဒီဒရင်နဲ့ပတ်သက်ပြီးတော့အခုဆိုရင်တော့ဒီစစ်ကောင်စီရဲ့ဘုံးနဲ့ကြောင့်တန်းရရသွားတဲ့အဲ့ဒီစစ်တုံးပန်းတွေကိုပဲပေါ့နော်အေအားစီးတွေပြန်ကုပေးနေရတယ်ဆိုပြီးမှဒရင်တွေတက်နေတာဖြစ်ပါတယ်နော်အဲ့တော့ဒီအေအားတော့တကယ်ပေါ့နော်လူသားစိတ်ပြေဝနေပေါ့သူတို့ရဲ့ဒီစစ်တုံးပန်းတွေပြန်လှည့်ပြီးတော့စေးကုပေးနေတယ်ဓာတ်ပုံဖိုင်တွေလည်း online မှာတော်တော်လေးကိုပြတ်နေတာဖြစ်ပါတယ်နော်โอเคနောက်တဲ့သတင်းတစ်ပုဒ်ကတော့ဗောနော်ဘိုးကြီးနေမျိုးစစ်တင်ဆက်ထားတယ်ဗောနော်ဇသိန်းနီးချိန်မှာဇက်ရှိန်မြင့်လာတယ်ဆိုတဲ့ဗီဒီယိုဖိုင်လေးဗောနော်သူပြောထားတဲ့အကြောင်းလေးကျွန်တော်နားထောင်ကြည့်အောင်เนาะအဲ့တော့တော်လိုင်းကြီးပြီးခါနီးမှာဇက်ရှိန်ကြီးကတော်တော်လေးကိုမြင့်နေတယ်ဗောနော်စစ်ကောင်စီကလည်းဒီပြည်သူလူထုကိုနှိပ်စက်ပြီးတော့တက်ဖြတ်နေတာတွေ့ရတယ်ဗောနော်အဲ့ဒီအကြောင်းလေးပြောထားတဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်အောင်เนาะပြည်ပြာဝေးကွာပြီးငင်းချမ်းသောပြည်အောင်စုနိုင်ငံတော်တစ်ကိုအများဆုံးငင်းခွင့်ကြုံခွင့်ရပါသေးလို့နာမဆုတောင်းပါတယ်တော်ရီးအပိုင်းတော်လန်တီထောင်ကောင်းကျိုးဆောင်အစီအစဉ်တွေဖြစ်စာသင်ကျောင်းတွေမှာ16ကျောင်းမြောက်အထိဉာဏ်ရောင်ဖွင့်ပညာလင်းကုသိုလ်ဆိုလာစနစ်တွေနဲ့ဒီဗီဒီကျောင်းသင်ခန်းစာတွေလိုက်လံတက်ဆင်ပေးပါတယ်တစ်ဖက်ကလည်းကျွန်တော်ဆောင်ရွက်နေတဲ့စစ်ယူနီဖောင်းချုပ်တဲ့လုပ်ငန်းအတွက်ကျွန်တော်အချိန်ဟုန်မြင့်နေပါတယ်ချိန်ရှိတွေ့တော်လန်ရေးပြည်ထောင်စုနိုင်ငံတော်အရေးကိုအားလုံးစိုက်ပြီးကျွန်တော်ကြိုးစားနေပါတယ်ခင်ဗျာအဲကြောင့်မလို့ဒီရပိုင်းရတရပတ်တွင်ကျွန်တော်ပြည်သူတို့စိတ်ဓာတ်ခွန်အားလုံးဝချက်ပြင်ဆက်ခြင်းအစီအစဉ်တွေအနေငယ်ညွှန်နေသွားကြရတာတောင်းပန်ပါတယ်အဒီကနေ့တော့ပြောပြစရာလေးတွေရှိလာလို့ချိန်ယူပြီးကျွန်တော်တင်ပြပါဖြစ်ပါတယ်တရင်ဖတ်ရှုတဲ့လူတွေအားလုံးညီပါကြည့်ကြတဲ့အတိုင်းဒီကနေ့ဆိုရင်အမေရိကန်ပြည်ထောင်စုကမြန်မာပြည်မှာဆိုးရွားရက်ဆက်တောင်းကျမ်းနေတဲ့စစ်ရှုံးဖက်စစ်မင်းအောင်လှိုင်ဒီအုပ်စုကိုဒီဒီပေါ်မှာအကြောင်းမဲ့လေကြောင်းနဲ့တိုက်ခိုက်နေတာတွေချက်ချင်းရက်တက်ဖို့တောင်းဆိုလိုက်တဲ့ပဒင်းဟာထူးခြားနေတယ်လို့ထင်ပါတယ်ဒီလောကလည်းပဲရှိတ်ဆူလီဗန်ဂျိတ်ဆူလီဗန်ဆိုတဲ့အမေရိကန်နိုင်ငံတာဝန်ရှိသူတယောက်ဟန်တရုတ်နိုင်ငံကိုရောက်ရှိပြီးဆွေးနွေးကြတယ်ဆွေးနွေးကြပြီးမကြခင်မှာပဲတရုတ်ဘက်ကဖိအားတွေရောက်လာတယ်တချိန်ထဲမှာပဲဖက်စစ်အကြဖက်ဘက်ကပြင်းထန်ရက်ဆက်တဲ့ဆူရွားတဲ့လေကြောင်းတိုက်ခိုက်မှုတွေကိုရသားပြည်သူတွေထူးထူးပြင်ကလေးသူငယ်တွေကိုအထူးကဥတီပြီးရဲရဲဆက်ဆက်ရုပ်ရုပ်ကန်ကန်တိုက်ခိုက်လာတယ်။ကျွန်တော်ဒီနေ့ပြလိုက်တဲ့ဖေကုံမြို့နယ်လက်ဤစစ်ဆောင်စခန်းကစာတင်ကျောင်းကိုရဲဆက်ဆက်ဘုံကျဲတဲ့ဖြစ်စဉ်
ဒါနောက်ဆုံးထင်ရှားတဲ့တက်တည်တစ်ခုပါပဲရဲဆက်ဆက်ဘုံကျဲမှုဟာတော်တော်အကူဆူရပါတယ်ရက်ဖက်ပြည်သူလူထုရဲ့နေအိမ်ကိုလိုက်ပြီးတော့ point 8ဆိုတဲ့စက်တနက်ကြီးနဲ့ဘင်းကိုဝဲပြီးလိုက်ပြစ်တာဒါကျွန်တော်ကိုယ်တိုင်မျက်မြင်ဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ကြုံတွေ့ရနေရဖြစ်တယ်ရဲရဲဆက်ဆက်ကိုရိုင်းရိုင်းဆိုင်းဆိုင်းကိုဆောင်ရွက်နေတာဖြစ်ပါတယ်အဲ့တော့နောက်ဆုံးကျွန်တော်တို့ရဲ့ရုပ်ရှင်ဇာတ်ကားတစ်ခါကြည့်တဲ့အခါမှာတွေ့ရပါလိမ့်မယ်ဇက်ရှင်အရင်မြင်လာလေလေဒါဒါဇက်သိန်းကနေပြီဆိုတာဒီပြရလေလေပေါ့ဆိုတော့အခုဖက်စစ်မင်းအောင်လိုင်ရဲ့အခြေအနေဟာဇက်ရှိအမြင့်ဆုံးဖြစ်နေပြီအရင်ဆိုင်ဆုံးအရက်ဆက်ဆုံးအခြေအနေကိုရောက်နေပြီနိုင်ငံတကာဥပဒေနဲ့စစ်သိန်းတော့ဆေးရစိုးဝမှုမြောက်နေတယ်ဆိုတော့လေသူဂယူမဆိုင်တော့ပဲထင်ရဆိုင်နေတဲ့အခြေအနေဖြစ်ပါတယ်အတနိုင်ငံလုံးမှာလည်းအခုရေဘေးနော်လေဘေးမုန်တိုင်းဘေးစစ်ဘေးယောဂဗျာဘေးဘေးပေါင်းစုံနဲ့ပြည်သူလူထုဟာအကြီးမားဆုံးဒုက္ခကြုံနေရပါပြီဒီချိန်မှာကျွန်တော်အနေနဲ့လူတရင်တွေမှာဟိုလေးတကျော်ဖြစ်နေတဲ့အကြောင်းအရာလေးနဲ့ပဲပြည်သူအထူးသဖြင့်လူငယ်တွေအထူးသဖြင့်ဖက်စစ်တီရဲ့ထိန်းချုပ်မှုရှိနေစေမြို့ရွာဒေသတွေမှာနေထိုင်နေတဲ့ပြည်သူတွေကိုဥတီပြီးကျွန်တော်နှိုးဆော်တိုက်တွန်းစကားပါကြင်ပါမယ်။အခုရပိုင်းကြားသိရပါလိမ့်မယ်။ထိုင်းဘက်မှာအလုပ်လုပ်နေတဲ့လူငယ်တွေကိုအတေသမဖမ်းဆီးပြီးထိုင်းကပြန်ပို့တယ်။ဖက်စစ်ကြမ်းဖက်တပ်ကဖမ်းဆီးလိုက်တယ်။ဖမ်းဆီးပြီးအတေအန္တမစစ်မှုထမ်းခိုင်းတယ်။စစ်မှုထမ်းခိုင်းတော့စိတ်မပါပဲနဲ့အတင်းအဓမ္မဖန်စီပြီးစစ်တပ်ရဲ့အသွင်ခံရတဲ့လူငယ်တွေဟာသူတို့တွေကိုလှီနဲ့ခြေတန်းစခန်းကိုပို့တဲ့အချိန်မှာသူတို့လှီမှာလိုက်ပါလာတဲ့နှစ်ယောက်သေးသောစစ်ခွေးเนาะအဆောင်ကိုတတ်ပြီးတော့လက်နက်ကိုယူခင်ယူနေမြေတော်လိုင်းရေးဘက်ကိုပူပေါင်းလာတဲ့တဲ့င်းကိုလေးကြော်ဖြစ်နေတဲ့တဲ့င်းဒါဟာတစ်ချိန်မဟုတ်တစ်ချိန်ဒီလိုဖြစ်လာလိမ့်မယ်ဆိုတာကျွန်တော်လုံးခဲ့တဲ့၄-၅လကလေးကကျူတင်သုံးသပ်ပြင်ပြထားတဲ့အခြေအနေတွေပဲဖြစ်ပါတယ်အခုဆိုဒါတကူလေးကြော်ဖြစ်လာတဲ့တဲ့င်းမို့လို့ပါပဲကျွန်တော်တို့ရှိနေတဲ့ဒေသမှာဆိုရင်အဲ့ဒီလိုမျိုးပဲအတင်းအဓမ္မဖန်းစီစစ်မှုထမ်းခံရတယ်ခိုင်းခံရတယ်ခြေတန်းကိုရောက်လာတယ်ခြေတန်းမှာလူခြေတိတ်တဲ့ချင်းအစ်တဲ့ချင်းဘဲကဘဲကပြင်းမှန်းမသိတဲ့သဏ္ဍာန်တွေကြားလာတဲ့အချိန်မှာအတင်းအဓမ္မစစ်မှုထမ်းခြင်းခံရတဲ့ရဲဘော်တစ်တွေဟာသူတို့ကိုနောက်ွယ်ကသဏ္ဍာန်နဲ့ခြေပြီးခိုင်းစီနေတဲ့စစ်ဘူတွေအကြက်တွေအရာခံတွေကိုပြန်လဲပြစ်ခတ်တက်ဖြတ်ပြီးတော့ကျွန်တော်တို့ဒီဘက်ကိုထွက်ပြေးလာကြတာတစ်ခွဲခွဲဖြစ်သွားတယ်ဆိုတော့ကျွန်တော်ကျွန်တော်ဖက်စစ်စစ်ရှုံးတက်ဟာအခုဆိုရင်နိုင်ငံသားထွက်ခွာခွင့်တွေပိတ်တယ်ထိုင်းနဲ့ပေါင်းပြီးတော့ထိုင်းမှာဖမ်းဆီးခံရတဲ့လူငယ်တွေကိုပြန်လက်ခံစစ်တပ်ထက်အတင်းသွင်းတယ်အသက်သူတို့တတ်မှတ်ထားတဲ့အသက် limit dotting ကလူငယ်တွေဒီပါထွက်ခွာခွင့်မပေးဘဲနဲ့အခုဆိုရင်စစ်တပ်ထဲကိုဆွဲသွင်းဖို့ order ဆွဲဖို့လူတော်မရှိတော့တဲ့အနေအထားမျိုးဖြစ်လာလို့နိုင်ငံသားကလည်းပြည်သားတော်တင်တွေအလုလုနေတဲ့လူတွေကိုပြန်ပြီး password တက်တန်းတိုးမပေးဘဲနဲ့အတင်းအဓမ္မဖမ်းဆီးခေါ်ဆောင်စစ်ထဲသွင်းဖို့ဖက်စစ်တပ်ထဲကိုလက်ပါစီဖြစ်သွင်းဖို့စီမံဆောင်ရွက်လာပါလိမ့်မယ်ဒါကြောင့်အခုချိန်မှာတော့နိုင်ငံသားမှာသာသာရရပဲငါတို့หนีလို့ရပါတယ်ကွာမြန်မာပြည်ကြီးဘာဖြစ်နေနေငါနဲ့မဆိုင်ပါဘူးဆိုတဲ့လူတွေအားလုံးကိုလည်းကျွန်တော်နှိုးဆော်ခြင်းပါတယ်အားလုံးပြည့်ပြည့်စုံစုံတချီတဲ့တညီတဲ့ရုံးရမယ့်အချိန်ရောက်နေပြီဖြစ်တယ်ကိုကနိုင်ငံသားရောက်နေပြီပဲလက်အခွန်လေးဆောင်လိုက်လိုက်ပြီးတာပဲဆိုပြီးလူငယ်တွေหนีလို့မလွယ်တော့ပါဘူးဖက်စစ်မရောက်နိုင်ဟာနောက်ဆုံးအနေနဲ့ရုပ်ကန်းသောစီမံချက်တွေဖြစ်နိုင်ငံသားရောက်နေတဲ့လူတွေကိုပြန်လဲ passport တန်းတို့မပေးဘူးဒီထဲမှာပြန်တို့ရမယ်ဆိုတဲ့အစီအစဉ်နဲ့ခေါ်ပါလိမ့်မယ်ခေါ်ပြီးရောက်တာနဲ့သူ့ကိုငွေမပေးနိုင်တဲ့လူသူတို့စစ်အာဏာရှင်အဝင်းဝိုင်းနဲ့မသက်ဆိုင်သောသူတွေကိုစစ်ထဲကိုအတင်းအကျပ်ပါလိမ့်မယ်အဲ့တော့မဖြစ်မနေဒီနေ့တည်င်းမှာဟိုလိတကျော်ပြည်နေတဲ့လူငယ်20ကျော်ကဲ့သို့နိုင်ငံသားအနေနဲ့အတင်းအကျပ်ပြန်ခေါ်ခံပြီးစစ်ထဲအတွင်းခံရတဲ့လူတွေလည်းပဲခြေတန်းစစ်မြေပြင်အရောက်မှာတနပြောင်းနေပြန်လှည့်ဖို့ခမည်းတော်တွေကိုအတင်းနောက်ကတနက်ထောက်ပြီးစစ်တိုက်ခိုင်းဖို့ခိုင်းစေမဲ့ဖက်စစ်အာဏာရှင်တွေကိုပြန်လဲတုတ်ပင်တပ်ဖြတ်ပြီးတော့လွတ်မြောက်နေမီတော်လိုင်းကြီးဘက်ကိုကူးပြောင်းဖို့သာမကြိုးစားနိုင်ရင်ခင်ဗျားတို့အသက်ဆက်ရှင်권တွေရုပ်သိမ်းခံရလိမ့်မယ်အနေထားရောက်လာမှာဖြစ်ပါလေ။အဲ့တော့ဖက်စစ်မင်းအွန်လိုင်းနေနဲ့မန္တလေးကိုလည်းကာဝယ်နိုင်ဖို့အခြေအနေမပြေ။မင်းမျိုးလည်းအခုချင်းချောက်ခံနေရ။အောက်ခြေတပ်တိန် level ဆိုတဲ့ဘူကြီးအဆင့်ရှိတဲ့သူတွေပြေးလိုက်တာမှဖူးပွေးလို့ဒါနဲ့ဘုံမှုအဆင့်တွေကိုခိုင်းနေဘုံမှုအဆင့်တွေလည်းပြေးလိုက်တာဖူးပွေးလို့ဖြစ်နေတဲ့ဖက်စစ်တက်ကြီးအတော်ကြီးကိုဖျော်ဖဲဖြစ်နေတဲ့အချိန်မှာပြည်သူအဲ့လေတော်လိုင်းကြီးနိုင်ရမယ်စားလေတော်လိုင်းကြီးနိုင်မှဖြစ်မယ်ဘာလို့လို့မျိုးတော်လိုင်းကြီးဖက်စစ်တော်လိုင်းကြီးနိုင်ကိုနိုင်မှဖြစ်မယ်ဆိုတဲ့စိတ်ထားအသိဉာဏ်ရှိတဲ့နိုင်ငံသားတိုင်းဒီချိန်ဝိုင်းတွင်းဝိုင်းကြိုးစားရမယ်အချိန်ရောက်ပြီလို့ကျွန်တော်တင်ပြချင်ပါတယ်ဇက်ရှင်အမြင့်ဆုံးရောက်နေပြီဇက်သိန်းတော့မယ်မင်းအွန်လိုင်းကိုအမေရိကန်ဆွေးရကဝန်ရင်ပေးလိုက်ပြီအကျိုးမဲ့အခြေအနေမဟုတ်ဘူးတရုတ်ကွန်မြူနီအဆွေးရအခုချိန်မှာကြက်တဲတဲ့ရွေးချယ်မှုတွေအောက်မှာဆက်သွားဖို့စဉ်းစားနေရတယ်တတိယကဘာစစ်လို့ဆိုနိုင်ရလောက်ွယ်ရှိတဲ့ရုရှားကသူ့ရဲ့ဒရုန်းတွေကိုနေတိုးနိုင်ငံတွေမှာတွားရောက်ဝဲပြန်ရန်စတဲ့တကြောင်ဒီကနေ့အလုံးအလတ်ဖြစ်ပြီးပြန်လဲတိုက်ခိုက်ဖို့ကြိုးစားလာတယ်။ဒါတွေဟာတိုက်ဆိုင်မှုတွေမဟုတ်ဘူး
ကဘာကြီးတစ်ခုလုံးအရွေးတစ်ခုအတွက်အရွေးဖြစ်ဖို့အစဉ်အစဉ်လေးဖြစ်နေပါတယ်ဒါကြောင့်ပြည်သူကျွန်တော်တို့တိုင်းသားနိုင်ငံသားအားလုံးစီးလုံးညီညွတ်စွာနဲ့ကဘာကြီးရဲ့အရွေးကျွန်တော်တို့ပြည်တော်စုနိုင်ငံတော်ရဲ့အရွေးပါဝင်နိုင်ဖို့အတူတူရုန်းကန်ကြိုးစားကြပါစို့လို့လို့ဆိုရင်တော်လန်ညာချမ်းကနှုတ်ခွန်းဆက်လိုက်ပါတယ်ခင်ဗျာကဲဒါကတော့ဘိုးညီမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဘိုးညီမျိုးစင်တုံ့တက်ထားတဲ့အချိန်မှာအရင်ပဲကောက်ပါတယ်နော်ဒါတော့အမေရိကန်ရဲ့ PR တွေလည်းတရုတ်ပေါ်ရောက်လာပြီဆိုတော့မြန်မာပြည်သားတွေတက်သာမလားတော့မသိဘူးနော်ဒါပြင်အခုဘိုးကြီးညီမစတုံးသက်ထားသလိုပဲပေါ့နော်အခုဆိုရင်ဒီယူကရိန်းနဲ့ရုရှားစစ်ဖြစ်တဲ့ကိစ္စဆိုရင်လည်းအခုယူကရိန်းနေရာရုရှားရဲ့မော်စကိုမြို့ထဲထိအောင်ပေါ့နော်ဒရုန်းအစီး140ကျော်လွတ်ပြီးတော့တိုက်ခိုက်နိုင်တဲ့အခြေအနေတွေရောက်လာတယ်ပေါ့နော်ဒါပြင်တရုတ်ကလည်းဒီကမ်ဘောဒီးယားဘက်မှာပေါ့နော်ရေတစကန်တွေရေတကြီးသူတို့ဆောက်ပြီးတော့ဆောက်လုပ်နေတဲ့ဟာတွေတွေ့ရတယ်ပေါ့နော်အဲ့တော့ဒီစစ်ပွဲတွေလည်းဒီကဘာကြီးရမှာကြည့်တယ်ဆိုစစ်ပွဲတွေလည်းတော်တော်လေးအရှိန်မြင့်လာရှိပါတယ်နော်အဲ့တော့မြန်မာပြည်ကလည်းအမြန်ဆုံးပေါ့နော်ဒီမင်းအောင်လိုင်ကိုတော်လန်ခြေပုံးပြီးတော့ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုယ့်ရဲ့ပီတူရရဲ့အာနာပီတူအမြန်ဆုံးရရှိဖို့လိုအပ်ပါတယ်နော်နောက်ထပ်ပါနော်ဒီရေကြီးရှံမှုနဲ့ပတ်သက်ပြီးတော့3ပေးထားတဲ့ဟာတွေတစ်ချက်တော့နောက်ကြည့်အောင်နော်တိုင်ဖုံမုံတိုင်းရာခေကြောင့်မြန်မာနိုင်ငံမှာမိုးရွာသမှုတွေနဲ့အတူရေရည်မြင့်တက်မှုတွေဖြစ်ပေါ်နေပြီးနိုင်ငံအနှံ့မှာရေကြီးရေရှံမှုတွေဖြစ်ပေါ်နေပါတယ်မန္တလေးတိုင်းရမဲသိန်းခရိုင်ပျော်ပွဲမြို့အနီးကတရားဒဇင်ဒီကနေ့မနက်မှာရေတိုက်စားခံရကတရားတမောင်တွေပြုတ်ထွက်လို့မန္တလေးရန်ကုန်ရထားလမ်းပြေးဆွဲမှုရပ်တန့်သွားပါတယ်ဒီကနေ့စက်တင်ဘာလ17ရက်မနေ့ပိုင်းမှာပျော်ပွဲမြို့ရဲ့တောင်ဘက်3မိုင်ခန့်အကွာကျောင်းကုန်းကျေးရွာအနီးရန်ကုန်မန္တလေးမြို့ရထားတန်လန်းမိုင်နိုင်အမှတ်285အနီးအမှတ်1တန်လန်းဘော်ကတန်ပေါင်တရာဒေါက်တိုင်တွေရေတိုက်စားခံရကပြုတ်ထွက်မှုဖြစ်ပေါ်ခဲ့တာပါ။ဒါအပြင်မိုးရွာရေကြီးလို့ပျော်ပွဲမြို့နယ်ကြောက်ဆက်ကန်ကျိုးပေါက်ကကျေးရွာတွေရေနစ်မြုပ်တယ်လို့ရမဲသိန်းမြို့နယ်ထဲမှာလည်းကျေးရွာတွေရေနစ်မြုပ်တယ်လို့စေအောင်စုကဆိုပါတယ်။တချိန်တည်းမှာပဲမိုးသည်တန်စွာရွာသွန်းလို့မြစ်သားနယ်ကကင်တာဆယ်ရေပြည့်ရေရံကရေပိုလွှဲထုတ်လွှတ်နေရပြီးမြစ်သားနယ်ကုမဲနယ်ကပန်လောင်းမြစ်တစ်လျှောက်ကျေးရွာတွေရေဝင်နစ်မြုပ်သလိုဇော်ကြီးမြစ်နဲ့ချောင်းမြောင်းတွေရေတက်လို့ကြောက်ဆယ်မျိုးနဲ့ကြောက်ဆယ်နယ်ကျေးရွာတွေလည်းရေကြီးနစ်မြုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့နေ့လယ်ပိုင်းကင်တာဆယ်ရေထိန်တကား၄ခုရေထုတ်လွှတ်နေပြီးမိုးဆက်လက်ရွာသွန်းနေလို့ဆယ်အောက်ဘက်ကရွာတွေတတိထားတဲ့လို့ဒေသခံတဦးကသတိပေးထားပါဗျ။ကင်းသားဆယ်အောက်ဘက်ကပြည်သူများမိုးကဆက်လက်ရွာသွန်းနေပါတယ်။အခုအချိန်တိုင်းဆိုရေထက်လွတ်နိုင်ပါတယ်။တော့ကပေးတယ်လို့မထင်ပါနဲ့။ကြိုတင်ပြင်ဆင်နိုင်အောင်အသိပေးခြင်းဖြစ်တယ်လို့သူကဆိုပါတယ်။ဒီကနေ့မနက်9နာရီကစတင်ပြီးကြောက်ဆယ်မြို့ကျမင်းတို့ရက်ွက်အပောင်းဝင်ကြောက်ဆယ်နယ်ကကျေးရွာ28ရွာရေကြီးနစ်မြုပ်နေပြီးစာတင်ကျောင်း50နီးပါးပိတ်ထားရတယ်လို့စုံစုကဆိုပါတယ်။ကြောက်ဆယ်နယ်ရဲ့ရန်ကုန်မန္တလေးလမ်းဟောင်းပေါ်ရေကျော်နေလို့ကားတွေအသွားအလာခက်ခဲနေတယ်လို့ဟန်မြင့်မိုးရွာငန်လမ်းရေတိုက်စားခံရကလမ်းပြက်စီးလို့ဖြတ်တန်းသွားလာလို့မရဘူးလို့ဒေသခံတွေကပြောပါတယ်။ကဲနော်ဒါလေးရန်ကုန်မြို့နယ်ရဲ့အရှိန်ကြောင့်ရှမ်းပြည်တောင်ပိုင်းကပင်တယရွာငန်ကလောအောင်မန်းစတဲ့မြို့နယ်တွေနဲ့ရှမ်းပြည်အရှေ့ပိုင်းကတချီလိမ်မြို့တွေမှာမိုးသည်တန်းစွာရွာသွန်းပြီးရေကြီးရေရှမ်းမှုတွေဖြစ်ပွားနေပါတယ်။ကဲရေကြီးရေရှမ်းမှုကတော့တိုင်းငံတို့နေရာနဲ့မှဖြစ်နေတာဖြစ်ပါတယ်နော်။အဲ့တော့တချီလိမ်မြို့မှာဆိုရင်တော့နှစ်တရာမှာတစ်ခါမကြုံဘူးတဲ့ရေကြီးရေရှမ်းမှုဖြစ်တယ်ဆိုပြီးမှပြည်သူတွေကပြောနေတာဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။သတင်းကောင်းလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့တော်လိုင်းတစ်ဖွဲ့တွေကဒီပြည်ဦးလေးကိုတိုက်မယ်ဆိုတဲ့အစီအကောင်လိုက်တဲ့အကြောင်းပေါ့နော်။ပြောထားတယ်ကျွန်တော်ရဲဘော်ရှမ်းလေးပြီတို့တစ်ချက်လောက်ကြည့်ကြအောင်နော်။နောက်ခုကကျွန်တော်တို့အချို့နေရာတူတော်တော်များများပေါ့ဗျာ။တော်တော်များများစစ်မှတ်ဖြစ်နေတဲ့နေရာတူတိုက်ပွဲပေါ်ဆောင်တဲ့နေရာတူကကော်စောခင်းထားတဲ့လမ်းမဟုတ်ဘူး။ကွန်ကရစ်ခင်းထားတဲ့လမ်းမဟုတ်ဘူးကျွန်တော်ပြော။ကတ္တရာခင်းထားတဲ့လမ်းမဟုတ်ဘူး။ကျွန်တော်တို့ရှောက်ကတဲ့လမ်းကျွန်တော်တို့ဒီလောက်ချော်ပြစ်နေတဲ့တောင်ပေါ်ဒေသတွေရွှေချိုင်ဝမ်းတွေအဲ့ဒီလမ်းပေါ်မှာဖနက်တောင်စီးလို့မရပဲနဲ့ရှောက်နေရတဲ့ဒါကျွန်တော်တော်လန်တော့တပ်ဖွဲ့ဝင်တွေရဲ့ပင်ပန်းမှုကိုကျွန်တော်နည်းနည်းလေးထပ်ဆောင်တင်ပြပြတာဗျမိုးရအတီမှာကျွန်တော်တို့စစ်စီလောက်ကြတာကလေကျွန်တော်တို့မှာအကြောင်းရှိတယ်ဗျာဒါကြောင့်ပြည်ဦးလေးကိုကျွန်တော်တို့တိုက်မယ်ပြည်ဦးလေးကိုကျွန်တော်တို့သိမ့်မယ်အဲ့ဒီမှာရှိတယ်ကျွန်တော်တို့ပြည်သူတွေထူထူပြုပါကျွန်တော်တို့ပြည်သူကဝေးတပ်ဖွဲ့ဝင်တွေနဲ့အတူတူပူးပေါင်းဖို့လည်းဖိတ်ခေါ်ပါတယ်ပြည်ဦးလေးတွင်းထဲမှာရှိတဲ့ဂျာမန်ဖက်စစ်ခွေးတွေအကုန်လုံးအမည်မသိငါနေဘသူမဲမသိငါမောင်ဘသူမဲမသိငါယောက်ျားဘသူမဲမသိငါဖေဘသူမဲမသိပဲနဲ့စုံပြတ်တက်သွားခြင်းနဲ့ဆိုရင်တော့ခင်ဗျားတို့တိုက်နဲ့ခင်ဗျားတို့ကန်လို့ပဲကျွန်တော်ကြိုပြီးတော့အတိပေးလို့တော်ရုပ်3ပေးလိုက်ပါနော်ပြုံးလို့တိမ့်တာလွယ်တယ်ကျွန်တော်ယူပါမန်းလေးတိမ့်တာလည်းလွယ်တယ်ကျွန်တော်ယူပါဟာကိုရှမ်းကိုရှမ်းပြောလွယ်လားလွယ်တယ်
ကျွန်တော်လူငယ်တွေကဒီနိုင်ငံရဲ့ Federal Democracy အတွက်ကျွန်တော်ရဲ့အတက်တူနဲ့ကျွန်တော်ရဲ့ခန္ဓာကိုယ်တွေကိုအခုလိုပဲလွယ်လွယ်ပြစ်ဆက်ပြီးတော့တိုက်ပွဲဝင်နေကြတာခြားသောသူတွေသတင်းတင်ဆက်တဲ့နေရာမှာသူတို့ကသတင်းနဲ့ပတ်သက်ပြီးတော့သတင်းမီဒီယာတွေပေါ့ဗျာဒါအချို့ဒီလိုဗီဒီယိုကွန်မန့်တွေမှာဆိုလဲကျွန်တော်တွေ့ပါလားကိုရှန်းလေးကိုရှန်းလေးတော်လိုင်းပြီးွားရင်သတင်းသမားပဲလောက်ပါသတင်းပြောပါပေါ့နော်ဆိုတော့ကျွန်တော်သတင်းသမားပုတ်ပေါ့ကျွန်တော်ပြီးပါတယ်ဆိုတော့ချိန်ရတဲ့ခိုက်တန့်မှာဒါကျွန်တော်ရဲ့မိဘပြည်သူတွေနဲ့ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေနဲ့အခုလိုမျိုးစကားပြောဆွေးနွေးဒါကျွန်တော်တို့ရဲ့လက်ရှိပေါ့နော်လက်ရှိဖြစ်နေတဲ့ဖြစ်ပျက်ဆိုတော့ကျွန်တော်တို့ပြည်သူအားလုံးဒါပေါ့နော်အခုချိန်မှာဒါရည်ကြီးတဲ့ဒန်ဝေးပြီးတော့ကျွန်တော်တို့အိမ်တွေပေါ့ဗျာကျွန်တော်တို့မိဘတွေအိမ်တွေဆုံးရှုံးနေရတာတွေကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းပဲရည်ကြီးခံနေရပါတယ်ကျွန်တော်မိဘတွေရည်ကြီးခံနေရပါတယ်ဆိုတော့ဝိစီယာမရှိတဲ့ရဲဘော်တွေအများပြဖြစ်နေပါဘူးကျွန်တော်မိပါတယ်တနင်္ဂနွေလို့ဆိုတော့ဒါလေးကိုလည်းဆက်ဆက်ပြီးတော့ကျွန်တော်တင်ပြတာဖြစ်တယ်ဗျာဟုတ်ကဲ့ပါပြင်းနဲ့အကြောင်းပဲပြန်ပြီးတော့ပြောပြအောင်ပြင်းလင်ကိုကျွန်တော်တိုက်ခိုက်တိမ့်ပိုက်ဖို့အတွက်အာကိုရှန်းလေးပြောတာလွယ်တယ်လွယ်တာဗောဗျာလွယ်အောင်လည်းပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေမန္တလေး PDF တွေပြီးတော့တိုင်းရင်းသားမဟာမိတ်တပ်ဖွဲ့ဝင်တွေကပူးပေါင်းပြီးတော့ကြိုတင်စီစဉ်ဆောင်ရွက်ခဲ့ပြီးသားရှမ်းမင်းစစ်စင်ရေးဆိုတာဘာလဲလို့ကျွန်တော်ရဲ့မိဘတွေကိုမေးခဲ့ဘူးတဲ့မေးခွန်းလေးရှိသေးတယ်မှတ်မိအောင်ပဲထင်တယ်ဗျတအိုးရင်စီးနေကိုတကယ်ကာဝယ်မယ်တကယ်စောင့်ရှောက်ခြင်းနဲ့တကယ်မထိခိုက်စေခြင်းဘူးဆိုရင်တော့ကျွန်တော်တို့ပြည်သူနဲ့အတူတူပူးပေါင်းလိုက်ပါကျွန်တော်တို့ပြည်သူအားလုံးကထပ်မံပြီးတော့ကြိုဆိုလိုက်ပါတယ်မပူးပေါင်းရှင်တော့ကျွန်တော်တို့တကောင်းမှအရှင်ထားမှာမဟုတ်ဘူးကျွန်တော်ရဲ့မိဘကဲသတိပေးပြီနော်ဟုတ်ကဲ့ပါဘန်လေးကစစ်ခွေးတွေဒီနေ့မှာကျွန်တော်တို့နေရာဒေတာအသီးသီးမှာကျွန်တော်ရေဘေးတင့်နေတဲ့မြင်ကွင်းတွေကိုကျွန်တော်တို့မိဘတွေနဲ့အတူကဲဒါတော့ရဲဘော်ရှန်လဲဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီပြင်းဦးလင်ကူကတိုက်မယ်လို့ကြေညာထားပြီးသားပေါ့နော်ဒီတော်လိုက်တစ်ဖွဲ့လေအဲ့တော့ဘယ်နေ့တိုက်မလဲဆိုတော့ကျွန်တော်တို့ချက်ပြီးတော့ကြည့်ရမှာပေါ့နော်အခုချိန်မှာတော့တနင်္ဂနွေလောက်မှရေကြီးရှန်ဖြစ်နေတဲ့ခါကျတော့ပြည်သူတွေရဲ့ဒုက္ခတော့ပို့ပြီးတော့ရေးကြည့်ပါတယ်နော်ဘောမဒဇင်ဦးကဒီပြည်သူလူထုကိုဘုန်းနဲ့ကျဲတဲ့ကိစ္စတွေပေါ့နော်မမြင်ကြအောင်ဆောက်ပြီးတော့အဘဘောကိုထပ်မနေတော့ကဲဆရာလေးမြင့်ကျော်ဘယ်လိုမျိုးစော်ထားလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်အောင်နော်။ဆုံးပြီးတော့ပဲစက်တိုက်တက်တော့တာလားတို့။နော်ပြောလာထွက်လာတဲ့အတန်လေးတွေကနော်အခုမှတက်မတော်ကနေပြီးတော့လေချောင်းနဲ့အကြက်ဖတ်နှိမ့်နေလောက်တာ၄ရက်ပဲရှိသေးတယ်။၄ရက်တော့မပြည့်သေးဘူးဒီကနေ့နေဝင်မှ၄ရက်ပြည့်မှာ။နော်အခုမှ TNL လေးနဲ့ MNDA ပဲရှိသေးတယ်။အေးအေးလဲတော့မရောက်သေးဘူး။ KIA လဲတော့မရောက်သေးဘူး။မထားနော်မထားနော်၄ရက်ပဲ။နေမထားနော်နေကိုစကားကိုမထားနော်သင်ဦးကိုယ်စကားကိုမှတ်ထားတော့သစင်ဦးချီတီတာဘာလို့ဖြစ်နေတာစက်တိုက်တာလीနော်နိုင်မထင်းတဲ့အရာတွေနဲ့တိုက်ကြမှာပဲနင်တို့လည်းနင်တို့နိုင်မထင်းတဲ့အရာတွေနဲ့တို့တိုက်ခဲ့ကြတာပဲဟုတ်ပြီအနေဒီအာနာမရလို့ဆိုပြီးတော့ဟလာဘယ်ပြောပြောပေါ့နော်နင်တို့ဆက်အာနာရှိအလိုမရှိလို့လို့ပဲပြောပြောနင်တို့တက်ချိန်နဲ့ခေါင်းစီတက်ပြီးတော့နင်တို့၃နှစ်လုံးလုံးပြည်သူတွေထောင်ထဲချီပြီးတက်ခဲ့တယ်ဟုတ်လက်ထဲမှာတပိတ်ကန်ပြီးစွန့်ခံနေတဲ့ဖုံးကြီးတောင်မှကြောင်မော်တီတက်ပြီးတက်ခဲ့တယ်။ဟောအဲ့ဒီလူတွေအဲ့ဒီပြည်သူတွေအဲ့ဒီတန်ခါတော့ဟိုဟာလေဘာဘာပကိုးစီရတော်ကြီးဝင်းနီမိတ္တရုံစီရတော်ဘုရားကြီးကိုပြစ်တက်ခဲ့တာနှစ်ဖူးပြစ်တက်ခဲ့တာဘယ်တောင်သားကဲဘေးပါနော်ငါတစ်ချက်ဖြေရတဲ့စဉ်ဦးရုံလေးတနာကမားနဲ့ဒီတိုင်းတက်မကုန်းမဲနဲ့အတန်းသွားရင်တော့ဈေးကောင်းရလောက်တယ်ဖြာစကားတွေပြောနေလို့ဒီလက်ထဲမှာတနက်ပါလာမြင်ဘူးလို့လားနေတော့တနက်ကိုင်းနေလေဆိုတာနင်တို့ပြည်သူအပြစ်မဲ့ရှောက်ပြီးတတ်နေခဲ့တာထောင်နဲ့ချီပြီးပြည်သူတွေတေးခဲ့ရပြီနောက်ဆုံးပြည်သူတွေကိုနင်တို့လက်နက်ကိုင်းပြီးတော့နင်တို့နိုင်မထင်းတဲ့အရာတွေနဲ့နင်တို့တတ်ခဲ့ပြီးတော့ပြီတတ်ခဲ့ပြီးတော့ပြည်သူတွေကိုတတ်လို့အားရပြီးတဲ့အခါမှာတမရော့စခန်းကြီးကိုတိုက်တော့လေနင်တို့နိုင်မထင်းတဲ့ drop ဘုံနေနဲ့ချရပြီးနင်တို့တိုက်ခဲ့ကြတာပဲဟုတ်နိုင်မထင်းတော့မဟုတ်နိုင်အောင်တိုက်ပါနော်နှောင်းရောငါတို့မှရင်နာနာနဲ့တီးခံပြီးနေခဲ့ကြရတာပဲရင်နာနာနဲ့ခံဆက်ခံဝါသနာပါရပါခံတတလုံးကိုခံပြောရအကုသို့များလာပြီနော်ဒီမျိုးသမီးညနေနဲ့နင်တို့နိုင်မထင်းတဲ့အရာကြီးနဲ့နှုတ်တိုက်ခဲ့ကြတာပဲဟုတ်ပြီဟုတ်ပြီအခုလည်းတမတော်ကတို့ဘလို့အကြောင်းပြချက်မျိုးနဲ့ဟိုလေချောင်းနေသုံးပြီးတိုက်လဲဆိုတာငါတို့မသိဘူးသူကသူဘလို့အကြောင်းပြချက်နဲ့ပဲတိုက်တိုက်နော်စစ်သားတွေကိုစစ်မတိုက်ခိုင်းညင်လို့စစ်သားတွေရဲ့အသက်ကိုဟလာတန်မိုးထားလို့လေချောင်းနေပဲတိုက်တယ်ပဲပြောပြောအမှမဟုတ်ရင်လည်းတို့နိုင်မထင်းတဲ့အရာနဲ့ပဲတိုက်တယ်ပဲဆိုဆိုဘလို့အကြောင်းပြချက်နဲ့ပဲတိုက်တိုက်သူကသူလေချောင်းသုံးလဲသုံးလေစီလေဒီလိုမျိုးတွေလေချောင်းနေမသုံးချင်လို့ဒီတိုင်း၃နှစ်လုံးလုံးနင်တို့တီးခံပြီးသူကနေလာတာပဲဟုတ်လားတီးခံနေရတာလေချောင်းကလွှင်းရင်ရဲ့တိုက်စစ်လေတယောက်ချင်းနှစ်ဖူးတည့်ပြင်မလားမလဲတတိရှိတော့တတိမရှိတဲ့အချောက်တက်ကိုများပန်းပန်လဲကြောက်တံမုတ်ကြီးလဲကြောက်အိမ်ပြင်မထွက်လဲမကြောက်မွင်းကားမရောက်လဲကြောက်ကြောက်ကြောက်အချောက်တက်ကို
နေမှတ်ထားနော်ဟေးငါနင်တို့ကကြားတနာလို့နွားချမ်းသာနေရတယ်ကိုဘောကကိုမိပြီးတော့ကိုကအဟုတ်ကြီးထင်တာဟုတ်အခုမှစော်တာမှဒီရပဲရှိသေးတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီနင်တို့လောက်ခဲ့တာ3နှစ်ကျော်ပြီဟုတ်ပြီဟုတ်ပြီအခုမှတက်မှာတော့အကျမ်းမနေနေစတာဒီရပဲရှိသေးတယ်စက်တင်ဘာလ2ရက်နေ့ကနေပြီးတော့ဒီကနေ့9ရက်နေ့ဆို9ရက်ပဲထောင်း9ရက်တွင်မှာ၄ချောင်းကအခုမှ၄ရက်ပဲတက်ရသေးတယ် TNN လေးအလှနဲ့ MND လေးပဲရှိသေးတယ်အေးအေးနဲ့ကြိုင်လာအောင်ပါအခုတော့လေးရတယ်အောင်မခံနိုင်ကြတော့ဘူးလားဟမ်မခံနိုင်ကြတော့ဘူးလားဘာလဲနေကတော့ခံနိုင်ပါဘောခါငါတို့ကတော့ပြည်သူတွေအထိတော့မခံနိုင်ဘူးနေကတော့ဟာတစ်တလုံးခံနိုင်တာဘောခါအင်းပါမစစ်တိုက်တော့မှာလားအဲ့တော့နင်တို့လည်း drone ပါမစစ်တိုက်တော့မှာလားလက်နဲ့မပါတဲ့ပြည်သူတွေကိုတနက်နဲ့ကင်ပြီးတနက်နဲ့လိုက်ပြီးတော့ဟိုပြစ်ဒီပြစ်တွေ့တော့နင်တို့နိုင်မထင်းတဲ့အရာရင်းနဲ့လုတ်ခဲကြတာပဲမလားခုမှလာပြောမိနဲ့ခံလိုက်အောင်ခံလာဝစ်လဲတယ်လို့သဘောထားနောက်3နှစ်တွင်းမှာအတိုးအရင်ရောပေါင်းပြီးဝစ်လေတယ်လို့သဘောထားလိုက်ဟုတ်ပြီလားမကြင်နိုင်ရင်လည်းအဲ့ဒီနေရာတွေမှာပွဲချင်းပြီးဖြာခင်းပြီးလဲတည်လိုက်ကြချင်းနဲ့နော်ကြားတယ်နော်ကိုဘွားကိုတွေးတာနော်ကိုစကားကိုမှတ်တာကိုပြောတဲ့စကားတွေကိုတောင်းဝင်ယူရမယ်ဒဇင်ဦးကိုဘလို့ပြစ်ဒဏ်တွေပေးပြီးဘာလို့တင့်လဲဆိုတာသူစကားတွေကိုကောက်ချက်ချပြီးကွန်မန့်မှာရေးထားပေးခဲ့ပါဦးလို့ပြောရင်ကဲဒါတော့ဒဇင်ဦးပေါ့နော်အခုစစ်ကောင်စီကဘုံချဲပြီးတော့တည်သွားတဲ့လူတွေများသွားပြန်ဒီပြည်သူတွေပဲဖြစ်ပါတယ်နော်အဲ့တော့ပြည်သူတော်မကောက်အောင်နော်ဒီကလေးတငယ်တွေပေါ့နော်စာတင်ကြောင်းတွေဘုံချဲနေတာပေါ့နော်အဲ့ဒါတွေမတိကျိုးချင်လို့ပြီးတော့ဒီကဲပဲဒီသူပြောသလိုဆိုရင် AA တွေပဲဒီ MNDA တို့ TNL တွေပဲထိတယ်လို့ပြောနေတာပေါ့နော်တကယ်တော့ပြည်သူတွေပဲဘုံချဲနေတာဖြစ်ပါတယ်နော်เออวดิโกฉิลูทัตตะนะไก่ไปอาจารย์ผัดมาตะเหมี่ยวต่ายไปเลยสวยมากเนาะออนไลน์มาตลอดเลี้ยงโกตลอดเลี้ยงทั้งหมดนี่กูตลอดเปล่าในคาบ่เนาะไอ้กูเสียกูฉิมาบะโลမျိုးเปลี่ยนไปแล้วเพ่ไปเลยสรุปจะหน้าห่าจีอ่ะเนาะเออวดิฮะบาผิดลูกนำแมจี้อ่ะล่ะเลยสวยเออวดิมาก้าวเนี่ยอย่าดิก้าวเนี่ยดูดิปอถั่วตะโลเออวดิมาแล้วไม่ก้าวเนี่ยดูดิไม่ก้าวเนี่ยอย่าดิปอถั่วแล้วอ่ะอนิสาต้องจำเลยสวยเนาะเนาะเจ้าเออวดิอ่ะนี่ทินช้าจ่อจ้าแก่เด้မင်းကနေပြီးတော့ပြောင်ဒီတိုင်းကိုအမျိုးမျိုးပြက်လို့ပြက်စီဖြစ်အောင်စူးစမ်းနေတဲ့သဘုံကြီးနေပိန်အားပေးတယ် PDF တွေလက်နက်ကင်တောင်းကျမ်းသူတွေဟိုမှာမင်းတို့အရာဝတီတိုင်းကိုလုံးမဲ့လုံးမဲ့လို့ပြောနေအောင်အရာဝတီတိုင်းကမင်းတို့ဘာလုပ်နေလို့ဧရာဝတီသူဧရာဝတီတိုင်းသားတွေအားလုံးကမင်းတို့စီးပွားရေးဒုန်းနဲ့ဒုန်းနေလားမင်းတို့မိသားစုဘာတွေလုပ်လဲဟမ်ဒါကတော့ဧရာဝတီကိုထိရင်လူထွက်ပြီးတနက်ကင်ပြီးအချမ်းဖက်မှန်သမျှကိုတိုက်ဖြတ်မီးလို့ဆိုပြီးတော့ပို့တင်ထားတဲ့ဧရာဝတီကတင်ငန်းချုပ်ပုပ်ကိုတူရဲ့စကားတောင်ကြားရတာဖြစ်ပါတယ်အဲ့တော့တူကလည်းဧရာဝတီတူကျွန်တော်လည်းဧရာဝတီတူပါပဲနော်เออวดีดาบาเวตูแลเออวดีมามวยละมวยละတော့မတည်ဘူးကျွန်တော်ကတော့เออวดีมามวยเออวดีมาကြီးရင်းလာတဲ့เออวดีดาအစ်ဖြစ်တဲ့အတွက်ဒီဗီဒီယိုဖိုင်လေးကိုရီရှင်လောက်ကတော့ဖြစ်ပါတယ်အဲ့တော့မင်းတို့ကိုเออวดีကဘာတွေထိခိုက်နေတယ်ဆိုတော့ဟုတ်ကဲ့ပါเออวดีကထိခိုက်လို့ပြောတာမဟုတ်ပါဘူးเออวดีมาရှိတဲ့တီတူတွေကိုစစ်အာဏာရှင်တွေကသူတို့လှုပ်ရှင်နိုင်လှုပ်နေလို့เออวดีดาတွေအနေနဲ့တိုက်ဖို့ပြောတာပါเนาะဆက်နားထောင်ငါနဲ့မတူငါရံသူမလုံနဲ့ငါနဲ့မတူငါရံသူတော့မလုံပါဘူးရံသူဘက်ကအားပေးရင်တော့ရံသူဖြစ်ပါတယ်နော်ငါနဲ့မတူတိုင်းငါရံသူမဖြစ်သလိုတော်လှန်ရေးမပါတဲ့လူတွေကိုလည်းရံသူလို့တတ်မှတ်လို့မရပါဘူးဒါပေမဲ့လို့ရံသူဘက်ကအားပေးတယ်ရံသူအကြိုက်လုပ်ပေးတယ်ရံသူအင်အားကောင်းစေမယ့်အရာကိုလုပ်ပေးတယ်ရံသူဘက်ကယက်တည်တယ်ဆိုရင်တော့အဲ့ဒီလူအဲ့ဒီပုဂ္ဂိုလ်ကရံသူဖြစ်ပါလိမ့်မယ်ဟိုမင်းတို့ပြည်နယ်တွေတိုင်းနေမငိမ့်ညာတိုင်းအေယာဝတီတိုင်းဟောမငိမ့်ညာနေကြတာလားနိုင်ငံရေးသမားတွေကတမျိုးမင်းတို့လိုကြက်မပြည့်တဲ့ဆယ်ယောက်ပေါင်းလို့တတ်မှတ်မပြည့်တဲ့မင်းတို့လိုကောင်းတွေကတမျိုးနဲ့အေယာဝတီကငိမ့်ညာမိတာတိုင်းအေယာဝတီကငိမ့်ညာမိတာတိုင်းဆိုရှင်ဖျားတကူတော့မေးလျှောက်ရှင်ပါတယ်အခုရှင်ဖျားတနေ့သုံးဆောင်နေတဲ့စွန်ကွန်းတွေဟာအရှင်ဖျားစီးပွားရေးလုပ်ပြီးတော့ကိုဝင်းကိုရှာစားတာလားတော်မို့အများပြည်သူစက္ကပ်လှူဒန်းထားတဲ့လှူွယ်ဝိထုတွေနဲ့ဖုံးပေးတုံးဆောင်နေတာလားအဲ့ဒီစွန်ကွန်းတွေဒီအာနာမတိန်ခင်ကစံတိတ်ကိုတုံးတောင်းဖြစ်တဲ့အချိန်မှာအရှင်ဘုရားကိုစက္ကပ်တဲ့ပြည်သူတွေအနေနဲ့ပတ်စံတသိန်းရှိလို့ရှိရင်ရှင်ဘုရားတို့စွန်ပို့ဖို့လဲ
ချက်နိုင်တယ်မီတာစုစောင်းနေရင်စံစီစောင်းကြိုတီချက်တော့ပတ်စံတသိန်းကိုအကုန်လုံးဝင်နိုင်တယ်လက်ရှိအချိန်မှာအရှင်မြောင်းစိုးကတ်နေတဲ့တည်သူတွေကပတ်စံတသိန်းဘာဝယ်လို့ရတဲ့စံအောင်မှတအိတ်ရောက်ဝယ်လို့မရတော့ဘူးလက်ရှိကိုယ်ဆိုင်ကကိုယ်ကားတော်မှပတ်စံရှိတိုင်းစီထည့်လို့မရတော့ဘူးတိုင်းပြည်ဘဲကလန်းစင်ဇောက်တို့ဖြစ်နေတာဒီဘာကြောင့်လဲဆိုတာကိုအရှင်မြောင်းအနေနဲ့ညံမမီတာလားမတိတာလားတော့မတိဘူးပုဂ္ဂိုလ်တယောက်ဖြစ်တဲ့အတွက်ငြိမ်းချမ်းတယ်ဆိုတဲ့စကားနဲ့ငြိမ်နေတယ်ဆိုတဲ့စကားမတူဘူးဆိုတာကိုခွဲခြားသိမှာပါအဲ့တော့အေယဝတီတီငြိမ်းချမ်းတာလားအေယဝတီဟာငြိမ်နေရတာလားခေါင်းငုံနေလို့ငြိမ်ခံနေတာကိုငြိမ်းချမ်းတယ်လို့ပြောရင်လုံးဝမှားပါလိမ့်မယ်ဒါကြောင့်မလို့ဝစ်ထားတဲ့တင်ငန်းယူအာနာပါမှုတာဝါတာစကားယူကံငါးပါးမှာတာမန်ပြည်သူတွေအစ်စ်အောင်စောက်ထင်းရတဲ့မှုတာဝါတာကိုတင်ငန်းခြုံထပ်ပြီးတော့ဗုဒ္ဓရဲ့ကားတော်မှာရန်ကန်ကဘာပါလို့ကိုကိုခံယူထားတဲ့တူတယောက်ကနေဒီလိုမျိုးပြောင်ကြကြလိန်လေလီစဲနေတာကဘာသာရေးအတွက်အင်မတန်ကိုဝမ်းနည်းဖို့ကောင်းပါဟုတ်ကဲ့ဒါတော့ကိုစီးရဲ့ဗီဒီယိုလေးဖြစ်ပါရဲ့နော်အဲ့တော့ဒီနေ့မြန်မာပြည်ခြေနေရတော့နော်စစ်ဘေးရေဘေးတွေတော်တော်လေးကိုခံနေရတဲ့အခြေအနေဖြစ်ပါရဲ့နော်အဲ့တော့ပြည်သူအားလုံးပဲသတင်းတွေကိုခြေနေတဲ့ဘေးညီတရှိတန်စူးစမ်းပြီးတော့ဒီရေဘေးတွေဒီကနေဘယ်လိုမျိုးရှောက်ရှားမလဲဆိုတာကိုလေ့လာဖို့လိုအပ်ပါတယ်เนาะဟုတ်ကဲ့ပထမပိုင်းသတင်းကတော့ဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ဘေးရေဘေးဘေးပေါင်းကနေကင်းလို့ကြပါစီဗျာ